မင်္ဂလာပါရှင်ချစ်ပါတော့ဟောင်းမိတ်လက်ထရိုနစ်ကနေဆိုဖြစ်ပါတယ်ဒီနေ့မှာတော့စကိုင်းဝေါ့ဘရန်ရဲ့ရေခဲတိတာလေးတွေကမှာ SRS265W နောက်ထပ်အားသာချက်တစ်ခုကတော့သူ့ရဲ့အသီးနှံနေထားနိုင်တဲ့ဒီ ကဲဒီတော့စကိုင်းဝေးရေခဲတက်တာကိုရွေးချယ်လိုက်တဲ့အခါမှာလည်းအသင့်အတွက်ရရှိစေမဲ့အချိုးကျဇူးတွေကလည်းအများကြီးပဲဆိုတော့စကိုင်းဝေးရေခဲတက်တာလေးကိုဝေးယူခြင်းနဲ့ဆိုရင် ဒီလိုမျိုးအလက်ထရောနစ်ပစ္စည်းတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ဟောင်းမိတ်လက်ထရောနစ်ရဲ့ Facebook page နဲ့ YouTube မှာလည်းဝင်ရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးများတင်ပါတယ်ရှင်။